တမနိမြင်စီတပွင့်ထဲပါတပွင့်ထဲဒါပေမဲ့ရဲရဲနိနေတယ်မတဲမကွဲမြင်နေရတဲ့အချိန်မှာတော့အဝေးကရှုရောထိုးပန်းလန်းဆန်းနေတာအချင်းသားမြင်နေရတယ်ပွင့်ချက်တွေကအလွာထက်လို့ခန့်ညာထဲဝါလိုက်တာအကာအကွယ်မရှိဘူးမြစ်တာတွေကယူနာတွေစာနာနားလည်မှုတွေတန့်ရှင်းစင်ကြယ်တဲ့မုဒိတာကခိုင်းနိုင်မှုကင်းမဲ့တပွင့်သေးပါတကယ်ကိုတပွင့်သေးပမာခိုင်းနိုင်စရာမရှိဘူးအလသမိုင်းတွေနဲ့ဘဝမရိုင်းတဲ့ရဲရဲတောက်အမင်းစီတမဏိတွေနဲ့ဖွဲ့တည်ပေမဲ့ဝတ်ဆညာတွေကဒီကဘာလုံးကိုရနံ့တင်စေတယ်ပွင့်ချက်အလွာတွေကခိုင်ခန့်တည်မြဲအလတရားကမြင်သူငေးမောပေါ့အဲ့ဒါမနွမ်းတော်မကြွေတော်အမြဲလန်းနေတော်ငါတို့ရဲ့တပွင့်ထဲတော်နင်းစီတမဏိနင်းစီပေါ့ယမုံ AAS